ဒီချက်ကတော့တကုံတက္ကသိုလ်ယောဂဗေဒဌာနမှာကတိကဆရာမဒေါက်တာသန်းသန်းစိုးပဲဖြစ်ပါတယ်ဒီချက်ပို့ချမဲ့သင်ခန်းစာကတော့ဒုတိယနှစ်ယောဂဗေဒအကြောင်းသူကျောင်းသားတွေအတွက် module number bot 2108 module name cytogenetics ပဲဖြစ်ပါတယ်ဒီချက်ပို့ချမဲ့သင်ခန်းစာကတော့ chapter 4ထဲက crossing over နဲ့ဂျင်းမပင်အကြောင်းပဲဖြစ်ပါတယ်crossing over ဆိုတဲ့ဖြတ်ကျော်ခြင်းဖြစ်စဉ်ရဲ့ရုပ်ပိုင်းခြေခံကိုသိဖို့ဆိုလို့ရှိရင်ဒီမီယိုစစ်ဖြစ်စဉ်တွေကိုသိရမှာဖြစ်ပါတယ်။မီယိုစစ်ရဲ့ကဏ္ဍဥမာဆိုလို့ရှိရင်ပုံသဏ္ဍာန်ချင်းတူနေတဲ့ခရိုမိုဆိုးတွေဟာစုံတွဲတွေဖြစ်လာကြပါမယ်။ဒီပက်ကီတင်းအဆင့်မှာဆိုလို့ရှိရင်ဒီခရိုမိုဆိုးရဲ့အလျားလေးတွေဟာတောက်လျှောက်ကူးကပ်မိပြီးသားအဆင့်ကိုရောက်ရှိသွားမှာဖြစ်ပါတယ်။နောက်တစ်ဆင့်ဒီပရိုတင်းအဆင့်ရောက်တဲ့အခါမှာခရိုမိုဆိုးတစ်ခုစီကနေပြီးတော့ခရိုမက်တစ်နှစ်ခုစီဟာကွဲထွက်လာကြပါတယ်။ဒါပေမဲ့ဘူးကဆင်ချိန်ကမတူညီတဲ့ chromatic တွေဟာသူတို့ရဲ့အစိတ်ပိုင်း chromatin အစိတ်ပိုင်းချင်းချင်းလဲလှယ်ပြီးသားဖြစ်နေပါတယ်။ဒီလိုအစိတ်ပိုင်းလေးတွေလဲလှယ်တဲ့အတွက်ကြောင့် chromatic နှစ်ခုဟာခေတ္တများညှိတွယ်နေတာကိုတွေ့နိုင်ပါတယ်။ဒီလိုညှိတွယ်နေတဲ့အဆုံးလေးဟာ chiasmata ပဲဖြစ်ပါတယ်။ chiasmata ဆိုတာမျိုးရိုးဗီဇတွေကိုလဲလှယ်တဲ့နေရာလေးပဲဖြစ်ပါတယ်။အဲဆိုရင် what is crossing over crossing over ဆိုတာဘာလဲခုနကမျိုးစစ်မှာပြောခဲ့သလိုပဲပုံစံတူတဲ့ chromosome တွေဟာစုံတွဲတွေဖြစ်လာမယ်စုံတွဲတွေဖြစ်ပြီးတဲ့အခါမှာ genetic material ဆိုတဲ့မျိုးဗီဇလက္ခဏာတွေကိုချင်းချင်းလဲလှယ်ကြပါတယ်အဲ့ဒီဖြစ်စဉ်လေးဟာ crossing over ပဲဖြစ်ပါတယ်ဒီ crossing over ဆိုလို့ရှိရင်မျိုးစစ်ရဲ့ tetrad ဆိုတဲ့အမြင့်တန်း၄ခုအဆင့်မှာဖြစ်ပေါ်ပါတယ်ဒီနေရာလေးဟာဗီဇဆဲတွေလဲလှယ်တဲ့နေရာလေးနော်ဆိုပြီးတော့gene exchange လေးဖြစ်ပါတယ်ဒါတွေက chiasmata ပဲဖြစ်ပါတယ်ဒီပုံလေးဟာဆိုလို့ရှိရင် crossing over ဖြတ်ကျော်ခြင်းတွေဖြစ်ပြီးတဲ့အခါမှာ recombination ဆိုတဲ့ပြန်လဲပေါင်းဆက်တဲ့ဖြစ်စဉ်လေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင် recombination ဆိုတာဘာလဲဆိုခရိုမိုဆိုးတစ်ခုရဲ့ piece of DNA ဒါမှမဟုတ်ရှင် piece of RNA တွေဟာ broken ကျိုးပဲပါမယ်ပြီးတဲ့အခါမှာဗီဇအတွဲအသစ်ဆန်းဖြစ်ပြန်လဲပေါင်းဆက်တဲ့ဖြစ်စဉ်ဟာ recombination ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီကျတော့ crossing over ဆိုတာဘာလဲဆိုလို့ရှိရင်တွဲဆက်နေတဲ့ဗီဇတွေဟာဒါဆိုကွဲထွက်ပြီးတဲ့အခါမှာဗီဇအသစ်ဆန်းဖြစ်ပြန်လည်ပေါင်းဆက်တဲ့ဖြစ်စဉ်ဟာ crossing over ပဲဖြစ်ပါတယ်ဒီ crossing over ရဲ့အကျိုးကျေးဇူးတွေတခုကိုထပ်ပြီးတော့ပြောပြချင်ပါတယ်ဒီလိုတွဲဆက်နေတဲ့ဗီဇတွေဟာ crossing over သာမဖြစ်ခဲ့ဘူးဆိုလို့ရှိရင်မြည်သည့်ခါမှာကွဲထွက်လို့ရမှာမဟုတ်ပါဘူးဥပမာလေးနဲ့ပြောပြရမယ်ဆိုလို့ရှိရင်ကောင်းမွန်တဲ့ဗီဇတစ်ခုဟာသေစေထိုင်တဲ့ဗီဇတစ်ခုနဲ့တွဲဆက်နေမယ်ဆိုပါစို့အဲ့ဒီခါမှာကောင်းမွန်တဲ့ဗီဇဟာဆိုလို့ရှိရင်သေစေထိုင်တဲ့ဗီဇတွေကြောင့်မြည်သည့်ခါမှာပေါ်ပေါက်လာမှာမဟုတ်တော့ပါဘူးဒါကြောင့်တွဲဆက်နေတဲ့ဗီဇတွေဟာကွဲထွက်ပြီးတော့ crossing over တွေဖြစ်မှသာလျှင်ဗီဇအသစ်အဆန်းတွေဖြစ်ပေါ်လာမှာဖြစ်ပါတယ်ဒီအသစ်ဖြစ်ပေါ်လာတဲ့ဗီဇတွေဟာဆိုလို့ရှိရင်မျိုးမျိုးသောပတ်ဝန်းကျင်နဲ့တွေ့တဲ့အခါမှာတင့်တော်တဲ့ဗီဇအတွဲတွေဖြစ်ပေါ်လာခြင်းဟာဆိုလို့ရှိရင် crossing over ရဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်ဒီ slide လေးကတော့ crossing over ကိုမျိုးရိုးပညာနည်းအရလေ့လာတဲ့အခါမှာအရေးပါပုံလေးကိုဆက်လက်တင်ပြပါမယ် crossing over ဆိုတဲ့ဖြတ်ကျော်ခြင်းဖြစ်စဉ်ကိုဆဲပညာနည်းအရလေ့လာပြီးတဲ့အခါမှာမျိုးဆက်တဲ့ဆက်မျိုးတွေမှာမျိုးစေ့ရဲ့ကဏ္ဍကိုအဆင့်မှာညှဉ်းနှန်းလေးခုအဆင့်ရောက်တဲ့အခါမှာတွဲဆက်နေတဲ့ဗီဇတွေပြန်လဲပေါင်းသက်တဲ့အတွက်ကြောင့်ခရိုမိုဆိုးအစိတ်ပိုင်းချင်းချင်းလဲလှယ်ကြရဲဆိုတဲ့ဖြစ်စဉ်လေးတွေကိုသိရှိအတည်ပြုပြီးဖြစ်ပါတယ်အဲ့ဒီချိန်မှာပဲဒီရုပ်သွင်းတူတဲ့ခရိုမိုဆိုးတွေဟာစန်တိုမီယာခွဲခြားခြင်းမရှိတဲ့စန်တိုမီယာခွဲခြားခြင်းမရှိတဲ့ chromatic နှစ်မြင့်အဖြစ်ထွက်ပေါ်လာပါတယ်။ဒါကြောင့်ဒီအဆင့်မှာဆိုလို့ရှိရင် chromatic လေးမြင့်ဖြစ်ပေါ်လာပါမယ်။အဲ့လို chromatic လေးမြင့်အဆင့်မှာ chiasmata တွေကိုလည်းမြင်တွေ့နိုင်ပါတယ်။ဒါကြောင့် crossing over ဆိုတဲ့ဖြတ်ကျော်ခြင်းဖြစ်စဉ်မှာchromatic လေးမြင့်နဲ့နှစ်မြင့်သားလင်းဖြတ်ကျော်ခြင်းရှိပြီးကြံနှစ်မြင့်ဆိုလို့ရှိရင် original အတိုင်းဆက်လက်တည်ရှိနေတယ်ဆိုတာလေးကိုလည်းသိခွင့်ရခဲ့ပါတယ်။ဒါကြောင့်ဒီအကြောင်းအရာလေးကိုမျိုးပညာသဘောအရပြောရမယ်ဆိုလို့ရှိရင်မျိုးစစ်တစ်ချိန်ဖြစ်တိုင်း chromatic လေးမြင့်နဲ့နှစ်မြင့်သားလင်းဖြတ်ကျော်တယ်ဆိုတာလေးကိုလည်းမှတ်သားထားရမှာဖြစ်ပါတယ်။ဒါအပြင်များစွာသောအပင်နဲ့အကောင်တွေရဲ့တွဲဆက်တဲ့စမ်းသပ်ချက်တွေကိုလေ့လာပြီးတဲ့အခါမှာအသစ်ဖြစ်ပေါ်လာတဲ့မျိုးဗီဇအတွဲအသစ်ဆန်းတွေဟာ chromatic လေးမြင့်အဆင့်မှာဖြတ်ကျော်ခြင်းကြောင့်တော့သုံးမြင့်မှာဖြတ်ကျော်တာလားနှစ်မြင့်အဆင့်မှာဖြတ်ကျော်တာလားဆိုတာလေးတော့ခွဲခြမ်းဖို့အတွက်ခဲနေဆိုတာလေးကိုလည်းသိစေချင်ပါတယ်
ဒီ slide လေးကတော့ crossing over ကိုဆဲပညာအနည်းလေးလာတဲ့အခါမှာ charismata တွေရဲ့အရေးပါပုံလေးပဲဖြစ်ပါတယ်ဒီပုံလေးမှာပြထားတဲ့အတိုင်းပထမဆုံးပုံလေးဟာ charismata တနေရာမှာဖြတ်ကျော်ထားတဲ့ crossing over ပုံဖြစ်ပါတယ်ဒုတိယပုံကဆိုလို့ရှိရင် charismata 2နေရာပါ chromatic 3မြင်မှာဖြတ်ကျော်တာဖြစ်ပါတယ်ဒီတတိယပုံကဆိုလို့ရှိရင် charismata 2နေရာ chromatic 4မြင်လုံးမှာဖြတ်ကျော်တဲ့ပုံဖြစ်ပါတယ်အောက်နှစ်ပုံကတော့ charismata 2နေရာ chromatic 3ပြင်မှာဖြတ်ကျော်တယ်ဆိုတော့ဖြတ်ကျော်ခြင်းပုံစံမျိုးမျိုးကိုဖော်ပြထားတဲ့ပုံပဲဖြစ်ပါတယ်။ဒါကြောင့် crossing over ဆိုတဲ့ဖြတ်ကျော်ခြင်းဖြစ်စဉ်ရဲ့အခြေခံသဘောတွေက point လောက်ဘာအောင်ညွှန်ပြလဲဆိုလို့ရှိရင်တူညီတဲ့ဗီဇတွေကနေပြီးတော့တူညီတဲ့ဗီဇတွေတည်ဆောင်ထားတဲ့ chromosome တစ်ခုကနေပြီးတော့အခြား chromosome တစ်ခုစီတို့ဗီဇတွေအပြန်အလှန်ပြောင်းရွှေ့တဲ့ရန်နေရာလေးဟာ charismata စီမံပေးတယ်ဆိုတဲ့အချက်ကလေးပဲဖြစ်ပါတယ်။ chromatic material ဆိုတဲ့မျိုးဗီဇလက္ခဏာတွေဖြတ်ကျော်မယ်လဲလှယ်မယ် charismata ရဲ့အစွန်းမှာရှိနေတဲ့ဗီဇတွေအားလုံးဟာဆိုလို့ရှိရင်တွဲဖက်မှုတဲ့ chromatic များစီတို့အပြန်အလှန်ပြောင်းရွှေ့ကြတဲ့အခါမှာဖြစ်ပေါ်လာတဲ့ crossing over တွေဟာဆိုလို့ရှိရင်ဗီဇတစ်ခုချင်းစီမှာသာဖြစ်ပေါ်တာမဟုတ်ပဲဗီဇအများစုမှာလည်းဖြစ်ပေါ်တယ်ဆိုတဲ့အချက်ကလေးကိုလည်းမှတ်သားထားစေချင်ပါတယ်ဒါကြောင့်ဒီ hypothesis ကဘာကိုပြောလဲဆိုလို့ရှိရင်ရုပ်သွင်မတူညီတဲ့မျိုးတူတဲ့ဗီဇတွေကိုတည်ဆောင်ထားတဲ့ chromosome တွေကိုအသုံးပြုစမ်းသပ်တဲ့အခါမှာ crossing over ဆိုတဲ့ဖြတ်ကျော်ခြင်းဟာတွဲဆက်နေတဲ့ဗီဇတွေပြည့်ရင်းစေနိုင်တယ်ဆိုတဲ့ chromosome ရဲ့ behavior အပြုအမူလေးတွေကိုလည်းသိရှိခဲ့ရပါတယ်ဒီ slide လေးကတော့ဖြတ်ကျော်ခြင်းဖြစ်စဉ်ကိုဆဲပညာနည်းအရလက်တွေ့စမ်းသပ်ပြုလုပ်တဲ့ဖြစ်စဉ်မျိုးကိုတင်ပြပါမယ်crossing over ဆိုတဲ့ဖြတ်ကျော်ခြင်းကိုလက်တွေ့ပြုလုပ်ဖို့အတွက်ဒီ chromosome လေးတွေဟာ microscope အောက်မှာခွဲခြားမြင်တွေ့နိုင်မှာဖြစ်ပါတယ်။သို့မှသာလျှင် crossing over ကိုမျက်မြင်မြင်တွေ့နိုင်မှာဖြစ်ပါတယ်။ဒါကြောင့်မျိုးရိုးပညာရှင် Stan ဟာဆိုလို့ရှိရင်ဒီအောက်ပါအတိုင်းစီမံထားပုံလေးကိုလည်းဆက်လက်တင်ပြခြင်းပါတယ်။ Drosophila ရင်ခေါင်ရဲ့အထီးဗီဇတွေဟာတာမန် XY chromosome တွေကိုပိုင်ဆိုင်ပါတယ်။ဒီထဲက Y chromosome Y ကလေးကိုတနည်းနည်းနဲ့ပြုတ်ထွက်အောင်ပြုလုပ်ပြီးတဲ့အခါမှာအမ X chromosome တစ်ခုရဲ့အစွန်လေးမှာတွဲဆက်စေပါမယ်။ဒီခါငကိုကဒုတ်ချောင်းပုံစံ X chromosome ဟာဆိုလို့ရှိရင် L ပုံစံလေးဖြစ်လာမှာဖြစ်ပါတယ်။အဲ့ဒီအပြင်နောက်ထပ် chromosome တစ်ခုကိုလည်းတနည်းနည်းနဲ့အလဲအပြတ်ထွက်အောင်ပြုလုပ်ပါမယ်။ထို့အခါဒီ chromosome လေးဟာလည်းဒုတ်ချောင်းတို့လေးနှစ်ခုပုံစံပြောင်းလဲသွားပါမယ်။ဒီခါဆိုလို့ရှိရင် microscope အောက်မှာ chromosome တွေကိုခွဲခြားပြီးမြင်တွေ့နိုင်ပြီဖြစ်ပါတယ်။ဒါဆိုလို့ရှိရင်စမ်းသပ်ချက်လေးကိုဆက်ကြည့်ရအောင်။အထီး chromosome ဟာဆိုလို့ရှိရင်တာမန် XY ဗီဇတွေကိုတာမန် XY chromosome တွေကိုပိုင်ဆိုင်ထားပါတယ်။ X chromosome ရဲ့အပေါ်မှာထွန်းနေတဲ့ဗီဇလေးနှစ်ခုပါဝင်ပါတယ်။တစ်ခုကဆိုလို့ရှိရင်မျက်လုံးအရောင်ကျက်သွေးရောင်ပေးတဲ့ carnation ဆိုတဲ့ဗီဇလေးရဲ့ဒီ plus လေးကတော့တာမန်မျက်လုံးပုံစံကိုပေးတဲ့ဗီဇကိုတည်ဆောင်ထားပါတယ်။ဒါဆိုအမမိဘကိုကြည့်ရအောင်။ female parent ကမျိုးနှမျိုးဆက်ရာနဲ့ဆင်းသက်လာတယ်။တစ်မျိုးသော X chromosome ရဲ့ထိပ်မှာ Y chromosome ရဲ့ကြီးမားတဲ့အစိတ်ပိုင်းလေးကတွယ်ကပ်နေပါတယ်။ဒီလိုမျိုးပုံစံပြောင်းနေတဲ့ X chromosome ကလည်းဗီဇလေးနှစ်ခုကိုတည်ဆောင်ထားပါတယ်။အပေါ်က plus ကတော့အနီရောင် carnation ကိုလွှမ်းမိုးတဲ့ carnation ဆိုတဲ့ကြက်သွေးရောင်လွှမ်းမိုးတဲ့အနီရောင်ဗီဇကိုပိုင်ဆိုင်ထားပါတယ်ဒီအောက်က plus လေးကကြတော့တာမန်မျက်လုံးပုံစံကိုပေးတဲ့ဗီဇကိုပိုင်ဆိုင်ထားပါတယ်ဒါဆိုလို့ရှိရင်ကျန်တဲ့ X chromosome တစ်ခုကနှစ်ပိုင်းကျိုးလျက်ရှိပြီးတော့တစ်ပိုင်းစီရဲ့ထိပ်မှာကိုယ်ပိုင် centromere တွေပါဝင်တဲ့ဗီဇတွေကိုတည်ဆောင်ထားပါတယ်အပေါ်အပိုင်းတို့လေးမှာ carnation နဲ့ barrett ဆိုတဲ့ဗီဇကိုတည်ဆောင်ထားပါတယ်ဒီ X chromosome တစ်ခုကchromosome နံပါတ်4လာတဲ့သေးငယ်တဲ့ဗီဇလေးကိုသူကတည်ဆောင်ထားပါတယ်ဒီ chromosome နှစ်ခုစလုံးဟာ viable ရှင်သန်နိုင်ကြပြီးတော့၎င်းတို့အချင်းချင်းမျိုးဆက်လိုက်တဲ့အခါမှာပြင်ပရုပ်သွင်အားဖြင့်ကွဲပြားခြားနားတဲ့ဗီဇမတူတဲ့ chromosome တွေဖြစ်တဲ့အမတွေကိုရရှိမှာပဲဖြစ်ပါတယ်ဒီအမတွေကိုဖခင်ဘက်ကနေပြီးတော့ဆင်းသက်လာတဲ့ပထမမျိုးဆက်တာမန် X chromosome တွေနဲ့လည်း microscope အောက်မှာခွဲခြားပြီးတော့မြင်တွေ့နိုင်ပါတယ်ဒီ slide လေးမှာတော့မတူညီတဲ့အမမိဘတွေကနေပြီးတော့ဖြတ်ကျော်တဲ့မျိုးစားမဖြတ်ကျော်တဲ့မျိုးစားမျိုးဥကိုပေးပါတယ်၎င်းတို့ကိုအထီးရဲ့carnation နဲ့ plus ဆိုတဲ့ဗီဇနှစ်ခုပါဝင်နေတဲ့ span ကိုတည်ဆောင်ထားတဲ့အထီးရဲ့ X chromosome နဲ့တည်အောင်လိုက်တဲ့အခါမှာအမ၄မျိုးရရှိတာတွေ့ရပါမယ်
မှာပုံမှာပြထားတဲ့အတိုင်းအမ၄မျိုးပါ1မျိုး2မျိုး3မျိုး4မျိုး4မျိုးတည်းက2မျိုးဟာဖြတ်ကျော်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အမတွေဖြစ်ပြီးတော့ကျန်တဲ့2မျိုးဟာ non crossing over ကြောင့်ဖြစ်ပေါ်လာတဲ့အမတွေဖြစ်ပါတယ်ဒါဆိုလို့ရှိရင် non crossing over type မှာရရှိတဲ့အမ2မျိုးဟာဆိုလို့ရှိရင်ရုပ်သွင်းအားဖြင့် carnation နဲ့ barrett ဆိုတဲ့အမတစ်မျိုးရဲ့နောက်တစ်ခုက white type ဆိုတော့2မျိုးရရှိမှာဖြစ်ပါတယ်ဒီ carnation နဲ့ barrett ဆိုတဲ့အမျိုးအစားကိုလေ့လာကြည့်တဲ့အခါမှာတာမန် X chromosome 2ခုပါဝင်နေတာကိုတွေ့ရပါမယ်ဒါဆိုလို့ရှိရင် Y type ကိုကြည့်ရအောင် Y type မှာဆိုလို့ရှိရင် X chromosome တစ်ခုဟာ Y chromosome ရဲ့အစိတ်ပိုင်းလေးတစ်ခုကိုတွဲဆက်ထားပြီးတော့2မျိုးစလုံးမှာဆိုလို့ရှိရင်တာမန် X chromosome တစ်ခုစီပါဝင်နေတယ်ဆိုတာလေးကိုလည်းသိရှိထားစေချင်ပါတယ်ဒီခါကြလို့ရှိရင်မဖြတ်ကျော်တဲ့အမျိုးအစားပြီးသွားတဲ့အခါမှာဖြတ်ကျော်တဲ့အမျိုးအစားမှာရရှိတဲ့အမ2မျိုးကိုဆက်လက်တင်ပြပါမယ်ဒီ crossing over မှာလည်းအမ2မျိုးရပါတယ်တစ်မျိုးဟာဆိုလို့ရှိရင် carnation ဖြစ်ပါတယ် carnation မှာပါတယ်နောက်ထပ်ဗီဇလေးတစ်ခုဟာဆိုလို့ရှိရင်တာမန်မြတ်လုံးကိုပြီးတဲ့ဗီဇပဲဖြစ်ပါတယ်ပြီးတဲ့အခါမှာ barrett ကိုဆက်လက်တင်ပြပါမယ် barrett မှာလည်းပဲplus လေးတစ်ခုပါပါတယ်သူကတော့မျက်လုံးကာလာအနီရောင်ပေးစေတဲ့ဗီဇလေးကိုတည်ဆောင်ထားပါတယ်ဘာရက်မှာပါတဲ့ chromosome ဟာဆိုလို့ရှိရင် X chromosome တစ်ခုဟာY chromosome ရဲ့အစိတ်ပိုင်းကလေးကိုတည်ဆောင်ထားတယ်ဆိုတာလေးကိုလည်းထပ်မံပြီးတော့သိရှိစေချင်ပါတယ်အဲ့ဒီခါမှာ stand ဟာဆိုလို့ရှိရင်ဆက်ပညာနည်းအရ crossing over ကိုလေ့လာတဲ့အခါမှာဖြတ်ကျော်တဲ့အမျိုးအစားမဖြတ်ကျော်တဲ့အမျိုးအစား2မျိုးစလုံးကနေပြီးတော့ပထမမျိုးဆက်အမ364ကောင်ရရှိတယ်ဆိုတာလေးတင်ပြထားပါတယ်ဒီအချက်ဟာဆိုလို့ရှိရင်မျိုးပညာသဘောအရရောဆက်ပညာသဘောအရရောအပြည့်အစုံကိုက်ညီတယ်ဆိုတာလေးကိုလည်းသိရှိထားစေချင်ပါတယ်ဒါဆိုလို့ရှိရင်ဒီ diagram လေးကဘာကိုပြောလဲဆိုလို့ရှိရင်ဗီဇတူတဲ့ chromosome တွေကနေပြီးတော့တွဲဖက်မှုတဲ့ chromatic တွေစီကိုchromatin ပစ္စည်းတွေလဲတဲ့အခါမှာ crossing over လေးပါဝင်တယ်ဆိုတာလေးကိုသိရှိစေချင်ပါတယ်အဲ့ဒီမှာအမမိဘရဲ့X chromosome ပေါ်မှာအထီးမိဘရဲ့ carnation နဲ့ plus ဆိုတဲ့ဗီဇကိုတည်ဆောင်ထားတဲ့အထီးနဲ့မျိုးဆက်လိုက်တဲ့အခါမှာရရှိလာတဲ့ပထမမျိုးဆက်အမတွေဟာဆိုလို့ရှိရင်ဒီ carnation နဲ့ barrett ဆိုတဲ့ဗီဇနှစ်ခုကိုခွဲထုတ်ခြင်းခံရတဲ့အခါမှာခွဲထုတ်ခြင်းခံရတဲ့အခါမှာဖြတ်ကျော်တဲ့ chromatic တစ်ခုကိုပိုင်ဆိုင်ထားတယ်ဆိုတဲ့အချက်ကလေးကိုလည်းမှတ်သားထားစေချင်ပါတယ်ဆက်လက်ပြီးတော့ crossing over နဲ့ recombination အကြောင်းပြီးတဲ့အခါမှာ gene mapping ဆိုတဲ့မျိုးစနစ်တည်ဆောက်ပုံမျိုးဆက်လက်တင်ပြပါမယ်။ပုံလေးမှာပြထားတဲ့အတိုင်းဒါလေးဟာတွဲဆက်တဲ့ဗီဇတွဲတွေပဲဖြစ်ပါတယ်။တွဲဆက်တဲ့ဗီဇတွဲစီမှာတိကျတဲ့ crossing over ရခိုင်နှုန်းတွေရှိပါတယ်။ဗီဇတစ်ခုနဲ့တစ်ခုရဲ့တောင့်တခိုင်မာမှုဟာဆိုလို့ရှိရင်ဒီတွဲဆက်ထားတဲ့ဗီဇတွေကြားအကွာအဝေးပေါ်မှာမူတည်ပါတယ်။ဗီဇတစ်ခုနဲ့တစ်ခုဟာအလန်းကွာဝေးလေးcrossing over ပို့ပြီးတော့ဖြစ်နိုင်နေဖြစ်ပါတယ်။တကယ်လို့ဗီဇတွေနီးကပ်နေမယ်ဆိုလို့ရှိရင်သူတို့ရဲ့တွဲဆက်မှုဟာပုံမတွဲဆက်တွေဖြစ်တယ်ဆိုတဲ့အချက်ကလေးတွေမှာအခြေခံပြီးတော့ gene mapping ကိုတည်ဆောက်ရမှာဖြစ်ပါတယ်။ဒါကြောင့် gene mapping ကိုတည်ဆောက်တော့မယ်ဆိုလို့ရှိရင် allele ဆိုတဲ့မူကွဲဗီဇတွေကိုသူတို့ရဲ့နှီးနွယ်ဆက်ဆက်နေတဲ့အကွာအဝေးတွေကိုသတ်မှတ်ဖို့ဆိုရင် recombination frequency ကိုမူတည်ပြီးတော့တွက်ချက်ရမှာဖြစ်ပါတယ်။ဒီလိုတွက်ချက်ပြီးတဲ့အခါမှာunit ကိုအသုံးပြုဖို့ဆိုလို့ရှိရင် one map unit ဟာဆိုလို့ရှိရင် 1% recombination ပဲဖြစ်ပါတယ်။နောက်တစ်ချက်ကလေးတို့သိရှိစေချင်တာကတော့ recombination frequency ဟာဆိုလို့ရှိရင်ဗီဇတွေရဲ့ distance အကွာအဝေးနဲ့ inversely proportional ဖြစ်တယ်ဆိုတာလေးကိုလည်းမှတ်သားထားစေချင်ပါတယ်။ဒါလေးကတော့ပို့ချခဲ့တဲ့သင်ခန်းစာလေးနဲ့ဆက်ဆက်ပြီးတော့ခြေခံကြတဲ့ပုံစံလေးတစ်ခုကလေးတို့အတွက်ထည့်သွင်းဖော်ပြထားပါတယ်။ဒီပုံစံက6 wall ဆိုတဲ့ပိုးချီလေးကိုထုတ်လုပ်ပေးတဲ့ပိုးကောင်လေးရဲ့ဗီဇ6ခုပါတွဲဆက်နေတဲ့ဗီဇ6ခုသူတို့ရဲ့အကွာအဝေးကို table လေးနဲ့ဖော်ပြထားပါတယ်။ဒီချက်တော့ကဘာလို့ကြမလဲဆိုလို့ရှိရင် construct ဆိုတာတိဆောက်ပါမယ်။ဘာလဲဆိုလို့ရှိရင်ဒီဗီဇ6ခုကိုနေရာချပေးမယ်genetic map လေးတိဆောက်ကြပါစို့။ဒီပုံစံလေးကိုဖြည့်ရှင်းဖို့အတွက်ဒီချက်တော့ပထမအဆင့်အနေနဲ့ဘယ်နေရာလေးကစတင်မလဲဆိုလို့ရှိရင် begin at the top ဒီဗီဇ6ခုရဲ့ထိပ်ဆုံးက GR စတင်ပါမယ်။ဒါဆိုလို့ရှိရင် GR နဲ့ကပ်ရဲ့ RCသူတို့နှစ်ခုရဲ့ distance အကွာအဝေးဟာဆိုလို့ရှိရင်25ဖြစ်ပါတယ်။ဒါကြောင့်GR နဲ့ RC 25 unit ဆိုတော့သတ်မှတ်လိုက်ပါမယ်။ပြီးတဲ့အခါမှာနောက်ထပ်ဗီဇတစ်ခုဖြစ်တဲ့ S လေးကိုနေရာချပါမယ်။ဒါဆိုလို့ရှိရင်ဒီဗီဇ3ခုဟာဆိုလို့ရှိရင်two alternative ပုံစံတစ်ခုနဲ့ဖြစ်ပေါ်လာပါမယ်။ GR ရဲ့ left မှာ S 1 unit GR ရဲ့ right မှာ S 1 unit ဆိုတော့နေရာချလိုက်ပါမယ်။
ဒီနည်းနဲ့အဖြေမှန်အောင်ရွေးချယ်မယ်ဆိုရင်ဒီကျတော့ table ကိုပြန်ဖတ်ပါမယ်ဘယ် data ကိုဖတ်မလဲဆိုလို့ရှိရင် S နဲ့ RC ကြားအကွာအဝေးပါ S နဲ့ RC ကြားမှာ26 unit ဆိုပြီးတော့ဖော်ပြထားပါတယ်ဆက်ထားကြောင့် A နဲ့ B မှာဆိုလို့ရှိရင် A ဟာဆိုလို့ရှိရင် correct answer ပဲဖြစ်ပါတယ်ဒါကြောင့် G ဟာဆိုတဲ့ဗီဇလေးဟာဆိုလို့ရှိရင် S နဲ့ RC ကြားထဲကိုရောက်ရှိသွားမှာဖြစ်ပါတယ် step 2အနေနဲ့တော့နောက်ထပ်ဗီဇတစ်ခုဖြစ်တဲ့ Y လေးကိုနေရာချရမှာဖြစ်ပါတယ်ဒါကြောင့် G ဟာနဲ့ Y ရဲ့အကွာအဝေးဟာ90 unit ပါ G ဟာကိုမူတည်ထားပါမယ်သူရဲ့ညာဘက်မှာ Y လေးကို90ဆိုပြီးတော့နေရာချပေးပါမယ် G ဟာရဲ့ left မှာလည်း90 unit ဆိုပြီးတော့နေရာချပါမယ်ဒီနည်းနဲ့အဖြေမှန်ကိုကြည့်ချင်တယ်ဆိုလို့ရှိရင် Y နဲ့ RC အကွာအဝေးကို table မှာကြည့်ပါမယ် Y နဲ့ RC အကွာအဝေးဟာ6ဖြစ်တဲ့အတွက်ကြောင့်ဒီချက်တို့ဟာ C ရဲ့အဖြေမှန်လေးဟာ C လေးဟာအဖြေမှန်ဖြစ်ပါတယ်ဒါကြောင့် Y ဆိုတဲ့ဗီဇလေးဟာဆိုလို့ရှိရင် G နဲ့ RC ကြားကိုရောက်ရှိသွားမှာဖြစ်ပါတယ်တတိယအဆင့်အနေနဲ့ဒီကျတော့ P ကိုနေရာချရမှာဖြစ်ပါတယ် G နဲ့ P အကွာအဝေးလေးဟာ7 unit ဖြစ်ပါတယ်ဒါကြောင့် GR ရဲ့ညာဘက်မှာ P လေးကို7 unit နေရာချပါမယ် GR ရဲ့ဘယ်ဘက်မှာလည်း7 unit ဆိုပြီးတော့နေရာချပါမယ်ထုံးစံအတိုင်းဒီကျတော့ E နဲ့ F ကိုရွေးချယ်မယ်ဆိုလို့ရှိရင် table ထဲမှာ P နဲ့ S ရဲ့အကွာအဝေးလေးကိုသွားပြီးတော့ဖတ်ရမှာဖြစ်ပါတယ် P နဲ့ S ရဲ့အကွာအဝေးဟာ table မှာ6လို့ဖော်ပြထားတဲ့အတွက်ကြောင့်ဒီကျတော့ E နဲ့ F မှာ F လေးဟာမှန်ကန်တဲ့အဖြေလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်နောက်ဆုံးအဆင့်အနေနဲ့ဒီကျတော့ OA လေးကိုနေရာချရမှာဖြစ်ပါတယ် OA နဲ့ GR ဆိုလို့ရှိရင်20 unit အကွာအဝေးရှိတယ်လို့ table မှာဖော်ပြထားတဲ့အတွက်ကြောင့် GR ရဲ့ညာဘက်မှာ OA 20နေရာချလိုက်ပါပြီ GR ရဲ့ဘယ်ဘက်မှာလဲ OA 20ဆိုပြီးနေရာချပါတယ်ဒါဆိုလို့ရှိရင်နောက်ဆုံးအဖြေမှန်ကိုရွေးမယ်ဆိုတဲ့အတွက်ကြောင့် table မှာဒီကျတော့ဟာဆိုလို့ရှိရင်Y လေးနဲ့ O ရဲ့အကွာအဝေးလေးကိုဖတ်လိုက်ပါတယ်အဲ့ဒီခါမှာသူတို့နှစ်ခုရဲ့အကွာအဝေးဟာ1 map unit လို့ဖော်ပြထားတဲ့အတွက်ကြောင့် G နဲ့ H ကိုကြည့်ပါမယ် OA နဲ့ Y ရဲ့အကွာအဝေးလေး1ဖြစ်တဲ့ GR ဆိုလို့ G ဟာဆိုလို့ရှိရင်ဒီချေတို့နေရာချပေးခြင်းနဲ့ဗီဇ6ခုကိုနေရာချပေးတာလေပြီးပြည့်စုံသွားပါပြီဒီ slide လေးကတော့ဒီချေတို့ပို့ချခဲ့တဲ့သင်ခန်းစာလေးကိုလေ့လာပြီးတဲ့အခါမှာသားတို့သမီးတို့ကိုယ်တိုင်ဖြည့်ချနိုင်ဖို့မိကုံးလေးတွေထည့်သွင်းဖော်ပြထားပါတယ်ကျေးဇူးတင်ပါတယ်ရှင်